ဒီစတူဒီယိုကနေဒီနေ့ဒီစတူဒီယိုကနေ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 ဒီစတူဒီ
ဒီနေ့ကတော့ဘူဒီဟင်းသားနဲ့ထမင်းတို့စတူဒီယိုကကြွေးမယ့်အစီအစဉ်လေးပဲဖြစ်တယ်လို့သိရပါတယလူစူပေါင်းလူအားပေးစူပေါင်းလူဒန်းစူပေါင်းအလူပြုကြတဲ့ငင်ခွင်းလေးကတကယ်ကိုကြည်နူးပီတိဖြစ်စေငင်ခွင်းလေးပBudding up.